ားလုံးမင်္ဂလာပါဒီနေ့ကတော့ကျမတို့မေလ14ရက်နေ့ဖြစ်ပါတယ်ကျမ်းနာမည်နနေရဝတ္တရင်စကားရဲ့ကောင်းစဉ်ကတော့ရူတအကြောင်းဖြစ်ပါတယ်အဓိကကျမ်းချက်ကိုရူတဝတ္ထုခန်းကြီး1အငယ်30မှာတွေ့ရပါတယ်ရူတသည်မြေပေါ်မှာဥချပြတ်ဝတ်လျက်ကျမသည်တပါးမျိုးသားဖြစ်၍ကိုရောသည်ကျမကိုတိမှတ်မည်အကြောင်းအဘယ်သို့စိတ်တော်နှင့်တွေ့ရပါသနည်းဟုလျှောက်လေ၏သမိုင်းဥခေတ်ကစပြီးတော့အခုခေတ်ထိပေါ့နော်ကျမတို့အမြဲတမ်းကြားဘူးပါတယ်လူရီယာဆိုလို့ရှိရင်ကိုမိသားစုအခြေအနေပိုကောင်းအောင်မော်စုကိုရဲ့အာနေရမြေကိုစွန့်မလို့တခြားနိုင်ငံတွေတခြားနေရာတွေကိုပြောင်းသွားတတ်ကြတယ်ဒီလိုမျိုးပြောင်းသွားတဲ့အချိန်မှာတဲ့ဟိုနေရာတက်မှာပေါ့နော်ကိုရင်ရင်နီးနီးနဲ့ဖော်ရွေစွာကြိုဆိုမဲ့လူတွေတခါလေမတွေ့ရဘူးနော်တွေ့ဖို့မလွယ်ဘူးဖြစ်တယ်ပြန်အလုတ်တွေပါသွားရှာတဲ့အခါမှာလေတဲ့အလုတ်ကအောက်တန်းစားအဲ့လိုမျိုးအလုတ်ချမ်းလောက်ပဲရတာကိုတွေ့ရပါတယ်တဲ့ရူသလည်းဒီလိုမျိုးအခြေအနေမျိုးနဲ့ကြုံရတယ်ဒါပေမဲ့ဒီအခြေအနေမျိုးကို तू ကတီးခံပြီးတော့ဗောနော်တီးခံပြီးတော့ तू ကြော်လွှားနိုင်ခဲ့တာကိုကျမတို့အံ့ဩပွေတွေ့ရပါတယ်တဲ့ရူသလည်းဆိုလို့ရှိရင် तू ရောက်ခမနော်မီနဲ့ဗောနော် तू လိုက်သွားတဲ့အခါမှာတဲ့ဒီဘဲလင်မျိုးရောက်တဲ့ခါမှာပေါ့เนาะသူတို့အလုပ်မရှိဘူးเนาะသူရဲ့ရောက်မှာသူရောသူတို့ဘာစားစရာလည်းမရှိတဲ့ခါကျတော့သူအလုပ်လုပ်ဖို့ပေါ့เนาะအောက်တန်းစားအလုပ်ဆိုတော့ဟိုလေထဲမှာသွားပြီးတော့ကောက်တင်ကောက်ရတဲ့အလုပ်ကိုသူလုပ်တယ်ပေါ့เนาะဒါပေမဲ့လည်းသူရဲ့စူးစမ်းမှုကြောင့်ねအောင်မြင်မှုရတယ်နောက်ဆုံးမှဆိုလို့ရှင်ជីနူးဘွယ်အိမ်တော်စုမိသားစုဘဝကိုလည်းသူရရှိခဲ့ပါတယ်เนาะဒီမှာဆိုလို့ရှင်ဒီရူတာရဲ့အောင်မြင်ခဲ့ရတဲ့လှုပ်ဝက်ချက်လေးတွေရှိတယ်တဲ့ကျမတို့ကြည့်မယ်ဆိုရင်ဒီလှုပ်ဝက်ချက်တွေကဘာတွေလဲဆိုတော့ပထမတစ်ချက်သူကရောက်ခမအပေါ်မှာတစ္ဆာရှိတယ်ပြီးရင်သူရောက်ခမသူ့ကိုတင်ပေးတဲ့ဒီဖရားရဲ့လမ်းစဉ်ပေါ့နော်အခြေခံစည်းမျဉ်းတွေကိုသူတစ္ဆာရှိရှိနဲ့စောင့်ထိန်တယ်နော်ရူတာလေးကစောင့်ထိန်တယ်ဒါရူတာ၃ငွေ၁၀မှာဘလို့တွေ့ရလဲဆိုရင်ဘောဇာကိုယ်တိုင်သူ့ဘလို့အတိမတ်ပြုပြောခဲ့လဲဆိုတော့သင်ဒီငွေရတတ်သောလူပြို့ဆင်းရဲသောလူပြို့တစုံတရာကိုမမိဝဲပဲနေ၍အရင်ပြုသောကျေးဇူးထက်နောက်ပြုသောကျေးဇူးသာ၍ကြည်၏တဲ့နော်ဘောဇာကိုယ်တိုင်ကသူ့ကိုအတိမတ်ပြုတော့ပြောခဲ့တယ်ရူသာဆိုလို့ရှိရင်သူကနယ်မြေပြောင်းပြီးတော့လာတဲ့အမျိုးသမီးလေးဖြစ်တယ်ဟိုသူ့လူမျိုးတွေမရှိတဲ့နေရာမျိုးပေါ့နော်နေရာတက်မှာရှိတဲ့အခါမှာတဘောကတော့ဒီ तू อ่ะဒီလူမျိုးမှမဟုတ်ပဲသူတို့စီကံလိုက်ဆရာမလို့ဘောเนาะဒီလူမျိုးသဘောထားရင်လည်းရတယ်ဒါပေမဲ့ तू อ่ะလို့သဘောမထားအောင်เนาะသူရောက်ခမရဲ့တွင်တင်လန်းပြမှုအတိုင်းပဲ तू တစ္ဆာရှိရှိနဲ့နေပြီးတော့ဒီတိုင်းပြည်အစ်စ်ရဲ့စီမင်းဥပဒေအတိုင်းပဲ तू နေတယ်ဒုတိယအောင်မြင်ချင်းလေးကလှုပ်ဝက်ချက်ကတော့ဘာလဲဆိုရင်ရူတလေးကအရင်အလုပ်ကြိုးစားတယ်เนาะမနဲ့မိုးလင်းကနေညနေအထိအလုတ်လုတ်တယ်တဲ့နော်ဒါကြောင့်ဘောဇာရဲ့အလုတ်ကြီးကျက်တဲ့လူကဘလို့ပြောထားလဲဆိုတော့နနဲ့မှဆာ၍ယခုခဏတေးနိုင်နေသောအချိန်တိုင်အောင်လုတ်နေပါပြီတဲ့နော်ဒါဘောဇာသွားပြီးတော့မေးတဲ့အခါမှာသူ့ရဲ့အလုတ်ကြီးကျက်တဲ့လူကပြောပြတယ်နော်ရူသလီယာတဲ့ဟိုးမနဲ့ခရေကလုတ်လုတ်တယ်တဲ့အခုတဲမှာခဏလေးနားတဲ့အချိန်အထိလုတ်နေတာတဲ့အရန်အလုတ်ကြိုးစားတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒီအပြင်ကိုရူတာဘလောက်ထိအလုပ်လုပ်လဲဆိုရင်တဲ့ဒီစဘာတွေเนาะဒီနေရာတဝိုက်မှာရှိတဲ့စဘာတွေအားလုံးရိတ်ပြီးသွားတဲ့အထူးသူလိုက်ပြီးတော့လုပ်တယ်เนาะလူများစီမှာသွားပြီးတော့အောက်ကြခံပြီးတော့အလုပ်လုပ်ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်တဲ့အောင်မြင်မှုရဖို့ဆိုတာတဲ့နမိတ်လက္ခဏာမလိုဘူးเนาะအမွယ်နမိတ်လက္ခဏာမလိုဘူးအလုပ်စူးစမ်းဖို့ပဲလိုတယ်တဲ့เนาะဒါကြောင့်ရူတာဆိုလို့ရှင်သူ့ရဲ့ရွေးချယ်မှုအတိုင်းပဲပေါ့နော်သူကောင်းတဲ့ပတ်ဝန်းကျင်သူရွေးချယ်ပြီးတော့ဒီနယ်မြေမှာပြောင်းရွှေ့နေထိုင်တဲ့အခါမှာဒီနယ်မြေကလူတွေရဲ့စီကံဥပဒေအတိုင်းပဲသူနေခဲ့တာကိုကျမတို့တွေ့ရပါတယ်ဒါကြောင့်ကျမတို့အနေနဲ့ရူသရဲ့အောင်မြင်မှုအတိုင်းပဲကျမတို့လည်းနော်အလုတ်ကိုကြိုးကြိုးစစလှုပ်ဖို့လိုတယ်ဖခင်ရဲ့စီပင်ဥပဒေအတိုင်းစောင့်ထိန်ပြီးတော့တစ္ဆာရှိရှိနဲ့နေထိုင်သွားဖို့လိုပါတယ်ဒါမှသာလျှင်ကျမတို့ဘောကလည်းရူသလိုပဲအောင်မြင်တဲ့သူများ
ရောက်စီတိုင်းဖြစ်မယ်ဆိုတာကိုကျမတို့ဒီနေ့နည်းနည်းရန်ဖို့တည်တင်းစကားအနေပြီးတော့တိုက်တွန်းနှိုးဆော်ထားပါတယ်ကျမတို့ရောက်စီတိုင်းပဲเนาะဖခင်ရဲ့စီမင်းဥရီအတိုင်းအသက်ရှင်ဖို့ ਨੇ အလုတ်ကိုစူးစမ်းလုတ်ကင်ပြီးတော့အောင်မြင်တဲ့သူများရောက်စီတိုင်းဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ကျမတို့ခဏလေးဆုံသက်ဆုတောင်းကြပါစို့တဲ့ကောင်းကင်ဘုံ၌ရှိတော်မူသောယေရှုရှင်ဖာယနေ့နာနဲ့ကြာနာသည့်ရူတလေး၏အကြောင်းအရာတိုင်းသာမီးတို့သည်လေကိုရောရှင်ဤဤဥပဒေသားပြအတိုင်းစီကံဥပဒေအတိုင်းအသက်ရှင်နေထိုင်သွားသောသာမီးများရောက်စီတိုင်းဖြစ်ဖို့ကိုရောရှင်မစားပေးသနာတော်မူပါအလောက်ကိုင်းများဟုလည်းစူးစမ်းလောက်ကိုင်းခြင်းအားဖြင့်အောင်မြင်မှုရရှိနိုင်ပြီးဖျားသခင်ထံမှကောင်းခြင်းမင်္ဂလာဖျားပြရရှိနိုင်သောသာမီးများရောက်စီတိုင်းဖြစ်ဖို့ကိုရောရှင်မစားပေးသနာတော်မူပါကရရှင်လိုတော်ကိုဝန်ခံပြီးကရရှင်သဘောနှင့်အညီဆက်လက်အသက်ရှင်ပြီးကရရှင်လာသည့်တိုင်အောင်တစ္ဆာရှိသောသာသမီများရောက်စီတိုင်းဖြစ်ဖို့ကရရှင်မာဇပါမိအကြောင်းတပါရီတော်သာသခင်ခရစ်တော်၏နာမအမိပြုလျက်ယုတ်တယ်လေးမြတ်စွာဆုတောင်းသနာခံကြပါသည်ဖခင်အာမင်